အလုံးမဲမလာပါခင်ဗျာကြော်နည်းမြောက်တက်စေပေမှာတော့အရိုးကြောကလာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေပေါ့နော်ခါနာဒူနာမိတ်ဆွေမြောက်တဲ့မြောက်ပေးခြင်းမျိုးဖြစ်ပါတယ်ခင်ဗျာအဲ့တော့ခါနာဒူနာရဲ့နေရာတနည်းကိုမုံညင်းစီသို့မဟုတ်နန်းစီတစ်ခုခုကိုတုတ်လိမ်ပြီးတော့ဂါရာရုပ်ပြီးမှဖြစ်ပါတယ်ခင်ဗျာပုံကြောကြီးကြောငယ်ကြော30ကြောငယ်ပတ်လတ်သွေးတက်ဆက်ဆက်ရဆက်စရာဆက်မြန်မြန်ဆက်အုံကြောကြီးကြောငယ်ကြော30ကြောငယ်ပတ်လတ်သွေးတက် ဆယ်ရိုးဆယ်ရဆက်เสียဆက်မြင်မြန်ဆက်အုံကြောကြီးကြောငကြော30ကြောငယ်ပက်လက်20ဆက်ဆယ်ရိုးဆယ်ရဆက်เสียဆက်မြင်မြန်ဆက်ဆိုပြီးတော့ပျောက်စီခြင်းနဲ့စိတ်ဆန္ဒအပြည့်နဲ့ဂါရာကိုရွတ်ပြီးတော့လိန်လို့ရှိရင်ကျွန်တော်တို့ တတပျောက်ကင်းလည်လို့ဆိုးပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများတနေ့ကို၃ချိန်နဲ့29ရက်ဒီလောက်ပြရမှာဖြစ်ပါတယ်29ရက်တွင်မှတိတာထူချစွာပျောက်ကင်းသွားလေလို့ဆိုးပါတယ်မိတ်ဆွေများယုံကြည်စွာယုံပါပေါ်များနေပါれခမရဒုဏ္ဏခဏဒုဏ္ဏခဏနိနေမိတ်ဆွေများအတွက်ပုံတော့အဲ့တော့ဒါကတော့ဗရမတ်ကာတာပုံတော့နောက်တာကာတာတဟုတ်လေရှိပါသေးတယ်အုံကြောက်ကြီးကြောက်ငယ်ကြောက်၃၀တစ်ပြဝါဆက်ဝါပြတစ်ဆက်အแทးစရာแท้မြင်မြင်แท้ဆက်စရာဆက်မြင်မြင်ဆက် อ่งจอกจีจ่องเหอจ่าว30ติปยวาเซวาปยติเซ่แท้เสียแท้เมียนเมียนแท้เซ่เสียเซ่เมียนเมียนเซ่อ่งจอกจีจ่องเหอจ่าว30ติปยวาเซวาปยติเซ่แท้เสียแท้เมียนเมียนแท้แท้เสียแท้เมียนเมียนแท้เซ่เสียเซ่เมียนเมียนเซ่อ่งจอกจีจ่องเหอจ่าว30ติปยวาเซวาปยติเซ่แท้เสียแท้เมียนเมียนแท้เซ่เสียเซ่เมียนเมียนเสร็จสุบีการาโหคนะข้าวบ่เนาะตัวแล้วทุ่งสันใต้แม่ น้ําสียายยะไม่ยายหม่งนี้สีป้อเนาะสีตะမျိုးๆนาได้เนี่ยตกเล้งပြီးတော့กာဒါကိုခဏခောက်หยุดပြရမှာဖြစ်ပါတယ်ပျောက်စစ်ကြီးเนี่ยစိတ်ဆန်น่ะအပြစ်နဲ့ရွတ်มาဖြစ်ပါတယ်သူတို့ဘာကိုရွတ်ပြလက်ရတယ်ကိုကိုတန်ရွတ်ပြလက်ရပါတယ်ခင်ဗျာဒီဒုရီယကာဒါကတော့အချိန်နေအတားဆိုရင်တော့มาဖြစ်ပါတယ်ပရမတ်ကာဒါကတော့ဒုနာခဏလောက်ဆိုရပါပြီဒီဒုရီယကာဒါကတော့ကျိုးတာလေးပဲ့တာလေးလွဲတာလေးကိုအသုံးပြနိုင်มาတယ်ခင်ဗျာဒါဆိုရင်ဒီကာဒါနပိုဆောင်ထားလို့ရှင်မစ်စွီမြားတေချာပေါက် အယူကြောဝိရဏမြတ်တို့တသက်ပျောက်ဝေးစင်မှာဖြစ်ပါတယ်အဲ့တော့ပျောက်စီခြင်းနဲ့စစ်ဆင်နာအပြည့်နဲ့ရုပ်ပတ်ပေါင်းမျายရင်ပို့လို့ထူကြလေလို့ဆိုပါတယ်ကဲတောင်းနှားလဲမိတ်ဆွေမြိုင်းကြီးလက်ဆင်ပြပါစေကျွန်တော်မိတ်ဆွေညီမောင်မနဲ့ခွန်နသာတိမြင့်နဲ့အလုံးလဲဆင်ပြပါစေဗျာ မေစီအလုံးနဲ့ဆင်မပြေးတာလေးမိခဲ့လို့ရပါတယ်အစင်မြင်တဲ့ဗီဒီယိုလေးကိုလိုင်းရဆက်ခွက်လေးလုပေးခဲ့ပါဦးခင်ဗျမေဆွေများရုပ်ပွားပွားမျိုးလိုသောကာရမန်တွေများရှိရင်ကျွန်တော်ခုမှမှာရေခဲ့မိခဲ့တောင်းယူလို့ရပါသေးတယ်ခင်ဗျကျွန်တော်ချက်ချင်းပြင်လဲမြောက်ပေးပါတယ်ကျွန်တော်မေစီအလုံးပဲဘေးပြာဝေးကွာအနှင်းကြီးပေးရှိပါစေအနာကင်းသက်ရှိကျန်းမာကြပါသည်ဗျာ